မင်္ဂလာပါဆိုတော့ဒီနေ့ commentator အနေနဲ့တင်ဆက်ပေးခြင်းနဲ့လက်ဝဲပွဲကောင်းတဲ့ပွဲကတော့ဆူလင်းဦးနဲ့ဖြန်သွေးတို့ရဲ့ပွဲဖြစ်ပါတယ်ဒီလက်ဝဲသမားနှစ်ယောက်ကတယောက်နဲ့တယောက်ကလက်ရည်လဲညီရရယ်နော်လက်ရည်လဲညီရယ်ဆိုတော့နှစ်ယောက်လုံးကလည်းရွှေရမန်ကိုတစ်ချိန်ရှုံးမှုတော့နောက်တစ်ချိန်ပြန်အနိုင်ယူထားနိုင်တဲ့လက်ဝဲသမားနှစ်ယောက်လုံးဖြစ်တယ်ဒီပွဲကသူတို့နှစ်ယောက်အတွက်ဘယ်သူကပူကောင်းလဲဆိုတာစမ်းသပ်ပြီးမဲ့ပွဲလေးပေါ့နှစ်ယောက်လုံးကတော့ကျွန်တော်မြင်ရတော့လက်ရည်ညီရတယ်ပေါ့နော်အခုပထမကြီးစပါပြီဖြန်သွေးရလေလက်ရည်ကောင်းရောနော်ဟိုသူ့ဖေနောက်လုံးဖြန်ရဲ့အမွေတွေကိုကောင်းကောင်းရထားတာသူ့ထိုးပေါက်ကတစ်ချက်ချက်ဝန်ဆိုင်နေစင်တယ်သူ့ရဲ့လက်သီးပုံးနေပထမကြီးစနေပြီတောင်းတောင်းဝဖရီးစတိုင်နေကြတော့မယ်ဒီပွဲမှာတယောက်နဲ့တယောက်ကရှိန်နေကြသူပဲနော်သူတို့နှစ်ယောက်ကဘာလို့ဆိုဆူလင်းကလည်းအတင်းမဝင်ရဘူးအတင်းဝင်ဖြန်သွေးရဲ့ပါဝါလက်သေးထိသွားနိုင်တယ်လို့ဖြန်သွေးကလည်းဆူလင်းကိုအတင်းလက်မထွေးဘူးဆူလင်းဦးရဲ့တက်လုံနဲ့မာကုံသူကလည်းနည်းနည်းရှိန်နေနှစ်ယောက်လုံးတယောက်နဲ့တယောက်ရှိန်တော့ဟာထိန်ထိုးနေကြတယ်လို့ကြုံမြင်တယ်ဒီပွဲကဥပမာအချိန်မှတင်မထိုးရသေးလို့တိုင်ရတိပိလေပြီးနော်ဖြန်သွေးဘော်ဒီရှော့တွေထိုးလည်းမထိဘူးဆိုရင်လူကကနေဖြန်သွေးအရှောင်းတင်းရင်ကောင်းတယ်နော်အရှောင်းတင်းကောင်းပြီးတော့ကောင်းတာလက်သီးတွေကပါဝါပြည့်နေထွက်တာကျတော့ရစ်စတိုင်နေကြတော့မယ်ဆိုရင်နေရတယ်ဖြန်သွေးထိုးတယ်ချီတယ်နာမည်ဆိုရဖမ်းထီးတဲ့ပုံစံပဲနော်ဖြန်သွေးချက်တွေထောက်တယ်တရားနှစ်ချိန်နှစ်ခေါက်ရှိနော်ဒီဒီပြသူ့တယောက်တယောက်ထူရဖို့သူကသူ့ကတော့အမြင်ကသူ့ကတယောက်တယောက်ကရှိန်နေတော့မဆောင်နေမဆောင်နေရပါတကယ်တော့နှစ်ယောက်လုံးကဖိုက်တာတွေပဲနော်ဖြန်သွေးလူကစ်ကန်နေချက်တွေထောက်ထီးတယ်လူကစ်ထက်ကန်နေဖြန်သွေးကလည်းရှော့တော့လို့မြောင်တော့တပြေညူအောင်တပြေညူလို့မာကုံမြင့်နဲ့ကစားသမောင်းအောင်အလဲထိုးတာလားဟိုထီးတယ်ဘယ်လက်ဒီအကျုံကရိုက်ဟန်ဆိုးယိုတက်တက်ထီးတယ်ထီးတယ်ဆိုရတော့ပထမချိန်မှာသူထုံးတဲ့အတိုင်းပဲတိတ်ပြီးတော့တိုက်စစ်စင်မျိုးမထိုးဘူးပိုရီကရကနဲ့ပထမချိန်ရောပြီးတော့ပထမချိန်မှာတော့တိတ်ထူးထူးချဲချဲမရှိတော့တန်တောင်အမဆောင်နဲ့ထိုးနေကြလို့မထိုးဖြစ်လို့ထိုင်အောင်နှစ်ခေါက်သတိပေးလိုက်ရအောင်နော်ပထမချိန်မှာတော့တလုံးတက်ကွက်တွေတိတ်မတွေ့ရအောင်ဆိုလင်းကဒုတိယချီမှာမှတိုက်စစ်ဖွင့်ပြီးတော့ဆော့တက်တဲ့ကစားသမားမျိုးဒုတိယချီတတိယချီဆိုရင်သူအတကုံတိုက်စစ်ဖွင့်ပြီထွန်းထွန်းဩတူတူကြတော့လေးချီမြောင်မှတိုက်စစ်ဖွင့်နေဆိုတော့သူကတိတ်ပြီးတော့ဟောမဖြစ်နိုင်လောက်အလေထိုးနဲ့ပွဲမသိမ့်နိုင်လောက်ပွဲသိမ့်နဲ့ပွဲသိမ့်မရှိဘူးဆိုလင်းဦးကြတော့ဒုတိယချီမှာတင်ပထမချီမှာသူကကြွေးတာသူ့ကိုထိုးလဲသူတိတ်ပြတ်မထိုးဒီဒုတိယချီဆိုရင်တိုက်စစ်သဖွင့်တက်ရရှိဆိုရင်တော့အတကုံပုံ3ချီမြောက်4ချီမြောက်5ချီမြောက်ဆိုရင်ပြမက်ကိုမနာတမ်းဖိအားပေးပြီးတော့တိုက်စစ်ဖွင့်တာနော်ဖြန်သွေးကြတော့ပါဝါလက်တီပြင်းတယ်ပြန်ပဲလက်တီအကျုံမှာသူကဘော်ဒီကိုပြစ်ပြီးတော့ပါဝါလက်တီထိုးရနော်သူ့ရဲ့လက်တီတစ်ချက်ချက်ထိလိုက်ရင်တပြေညူလို့မာကုံမြင့်နဲ့ကစားသမားတော်
လဲထိုးနဲ့လဲထိုးနဲ့ရှုံးနေနော်တပြေညိုတို့ဖြန်သွေးလေးဖြူရမနေဘူးနော်တကယ်မာကိုမြင်နေလို့တပြေညိုရှိတပြေညိုရှိမယ်ရွှေရမန်ရှိမယ်ပြီးတော့ဟိုကောင်လေးစော့ကမှုတို့ရှိမယ်စော့ကမှုတို့ဆိုတော့ကမှုတို့ဆိုတော့လေမာကိုတော်မြင်တဲ့ကစားသမားနော်အဲ့ဒါကိုလဲထိုးနဲ့ဖြူရာဖြန်သွေးရစိုးလင်းဦးလေးရွှေရမန်ကိုအလဲထိုးနဲ့ဖြူရာတပြေညိုနဲ့ကျတော့နည်းအပေါ်မှာသူညာထိုးလိုက်နေတယ်သူသိကြပါလားဖြန်သွေးကြတပြင်းညူညာပုတ်တပြင်းညူကဖြန်သွေးနဲ့မတိုင်ခင်ပေါဝင်းနဲ့ပေါဝင်းနဲ့ပွဲမှာချစ်ကျိုးသွားလို့ထင်ဖြန်သွေးနဲ့ပွဲမှာချစ်ကျိုးရလားပေါဝင်းနဲ့ပွဲမှာအရင်ကျိုးရလဲကျွန်မမှတ်မိတော့ကောင်းမမှာဆက်တော့ရေးပေးခဲ့ကြပါနော်ဘယ်ပွဲမှာအရင်ဒီနှောင်းချစ်တပြင်းညူချစ်ကျိုးသွားလို့အဲ့ဒီချစ်တော့ကျိုးပြီးတော့နောက်မှာသူတိတ်ပြီးတော့အရင်ကိုတိတ်မကောင်းတော့အရင်ဒီနောင်းလာတော့တိတ်မကောင်းတော့အမှသူဟွာလည်းဖြစ်ခဲ့ရတယ်ပါပေါ့ခင်တွေးအရှုပ်ထွေးတွေပေါ့သူ့မိန်းမနဲ့ပတ်သက်ပြီးတော့တရားဆွဲရတဲ့ဘိုင်းနဲ့အဲ့လိုမျိုးအရှုပ်ထွေးကြောင့်သူလက်ဝတ်ပွဲလို့အာရုံတိတ်မဆိုင်နိုင်တော့အာရုံတပြင်းညွှန်ကခုနောက်ပိုင်းမှာတော်တော်လေးကျသွားတယ်အရင်တော့ဆိုတပြင်းညွှန်ကဟွာကိုတွေးတဲ့ဝင်လာအောင်ဟွာဖြစ်တာအလေးထိုးနဲ့အနိုင်ယူရတော့ကျွတ်ချန်နယ်ထဲမှာရှိတယ်ဟိုကြီးလက်တွေးတဲ့ဝင်လာအလေးထိုးနဲ့အနိုင်ယူထားဘူးတယ်တူတူကို3မိနစ်အနာတောင်းရအောင်ထိုးခဲ့ဘူးလေတပြင်းမျိုးရှုံတွန်းနေနော်အရင်တော့ကူတော့ဒီပြင်းနေထိုးရချီတော့စပြီနော်ထိုးရချီစနေတိုက်စစ်ဖို့မျိုးဆိုရတိုက်စစ်ကောင်းတဲ့ကစားသမားနဲ့ကောင်းတာတိုက်စစ်ကောင်းတဲ့ကစားသမားနှစ်ယောက်တွေ့ရရင်နော်နှစ်ယောက်လုံးဖိုက်တာတွေဆိုတော့ကိုယ်ကတော့တကယ်ကြည့်ကောင်းပါချန်နယ်လေးတိချော်တယ်ဆိုဘုံမချူစားရဲဖြန်သွေးရဲ့လက်တီပုံနေတာချက်ဝတ်ပေါ့နော်ဘော်ဒီဝိတ်ကိုပြစ်ပြီးထိုးတော့ပါဝါတော်လေးပြင်းနေထိမချောင်းမကုံဘလောက်ပဲမြင်နေပြပြသူ့ရဲ့လက်တီပုံနေထိရင်မချောင်းထိရဲ့ချက်တွေထိရဲ့ဖြန်သွေးရဲ့ချက်တွေလုတ်ကြတဲ့ကနေရဟန်းထီးတဲ့ဆူလင်းကိုထီးတဲ့ဖြန်သွေးရဲ့ရဟန်းနေဆူလင်းကပွင့်ထိုးရနော်ที่เนาะเผ็ดตัวเนี่ยช่องละทีซุนนึงฟูเตเรอถือนะแม้ดีลองเนี่ยเนาะซุนนึงว่าผ่องซุนนึงนี่น่ะเลยโอ้ไรท์แฮนด์แท็กที่เนี่ยซุนนึงကိရကနေဖြန်သွေးဦးအပကချော်သွားတယ်ထိလိုက်တော့မချောင်းလူချင်းပူသွားပြီတိုင်းရခွဲပြလိုက်ရပြီဖြန်သွေးလက်တီပုံနေရန်ကောင်းတယ်နော်ဝန်ချမ်းတော့သီးရသေးဝန်ချမ်းရွှေလူကအဲ့လိုလက်တီပုံနေထိုးပြီးတော့အလဲထိုးတာနော်သူကြချီပြီးတော့သူကြချီမှာတော့ဖြန်သွေးလက်တီပုံတချို့ကဆိုလင်းကိုထိရတော့တွေ့ရတယ်။ဒါပေမဲ့ပွဲကအရင်လိုအကျိတ်နေတော့မရှိသေးဘူး။တတက်ချီလောက်ဆိုရင်တော့ကျိတ်နေရှိလောက်မလို့ထိရလာမယ်။ဘာလို့ဆိုလင်းကတတက်ချီလောက်ဆိုရင်တက်စက်တကုံပုံပြီ။ဦးနည်းနည်းလေးကလဲသွားမလွယ်ဘူး။ဘော်ဒီပြုတ်ပြီးတော့ထိုးတော့လက်တီထိုးတာလူတော်များများလူတော်များများထင်ကြတာလက်မောင်းအားနဲ့ထိုးရလို့ထင်ရတော့တကယ်တမ်းလက်တီကနစ်စနစ်မှန်မှန်ဘော်ဒီဝိတ်နဲ့ထိုးရအဲဒါကြောင့်ဝိတ်များတဲ့
လူတွေကဟိုပါပေါ့အမ်လက်သီးပို့ပြီးတော့ပြင်းတာပေါ့မိုက်တဆန်တို့ရဲ့လက်သီးဆိုမလွယ်ဘူးတစ်ချက်ချက်ထိလိုက်တန်းအောင်ထွက်လောက်ကိုထူကြချီပြူသွားရင်နော်ထူကြချီမှာတော့နည်းနည်းတော့တိုက်စစ်ဆင်ပြီးတော့ဆော့လာကြရင်ကျန်သွေးအဖေနောင်လုံးဖြန်းလေတခက်တခါမြမရွေးရလက်ဝေးလောကမှာနာမည်တလုံးရှိခဲ့တဲ့တဲ့ဦးကစားသမားပဲသူကဘသူခပြိုင်နေဆိုတမန်ကြားလို့နဲ့တူတယ်နောင်လုံးဖြန်းတမန်ကြားလို့ခပြိုင်လို့ရှိတယ်ဟုတ်ကျန်သွေးထိုးတဲ့ပုံကနေသူ့အဖေနဲ့တော်လေးဆင်တယ်သူ့ဖီလိုမဲ့ခြေတော့အရင်တော့ဝင်နေပြီးတော့မှလက်သေးပုံးနေဝင်နေฉันตุ้ยโหวันชายตื่นมูแล้วก็ไม่ตื่นเนาะวันชายตุ้ยอินเทอร์วิวมาฉีบูเนาะตูเนี่ยอีกคู่นอกปายตัดละแล้วตะตะมาเลยใช่มั้ยตูเนี่ยทูลงทูปอกอสินซงอ่ะตูเลยสอฉันตุ้ยโหลเว้ยขอรอขอเนาะฉันตุ้ยเนี่ยละตีป้องเนี่ยวันชายเนี่ยโทรลิสเซนคือตะยาชิซาบิตกกี่เนี่ยนะထိလာအောင်ဒီတေချာမမြင်လိုက်ဘူးဆိုလုံးလက်သည်စူးလေတော့လာပြီကျွန်တော်ချော်ရဲမလေးဟဲ့ဘော်ရီပြုတ်ပြုတ်ထိုးရနော်မထိလိုက်လို့ right hand ထပ်ထိုးတယ်ထိရနော်ဆိုယူအိုးဒီတော့ဖြန်သွေးပြန်သွေးဆိုလုံးက right handဆိုလုံးကတော့ပိန်လာမယ်နော် right hand ထိတယ်ဆိုလုံးကိုပြန်သွေး right hand ထိတယ်ပေါ်ပြင်းတယ်နော်ဆိုလုံးခံစားတော့ပြန်ဖြစ်သွားပြီစတဲ့ချော်လေဆိုလုံးရိုင်းဟန်ချော်လေဆိုလုံးနင်းလာတယ်ဖြန်သွေးကိုဖြန်သွေးလိုကစ်ကန်နေဖြန်သွေးချီရွှေ ညာကောင်းရောချေရွှေ့သွားထိုးပြီးတော့ရှောင်ထွက်သွားတယ်တပတ်ကကောင်းတာလက်သေးလေးပြန်မထိုးနိုင်အောင်တော်တော်လက်သေးလေးထိုးနေကြရနော်ချက်ကောင်းနေတော့မထိရသေးဘူးတော်တော်နည်းနည်းရှိနေရလဲပါတယ်โอ้ทีเอ้ยซูลิงโอ้ตะแต่ right hand ฉันเนี่ย right hand ตะแต่ทีเอ้ยทีเนี่ยปวยอ่ะเล่ยเหมี่ยเนาะ
ဖွဲ့လေးညီးတယ်လက်ရည်လေးညီးတယ်ကြောက်နေကြောက်ရလဲနည်းနည်းဘယ်လိုပြောမလဲရှိနေတဲ့ဘောမျိုးရှိတယ်မှာပုံမှန်ဆိုရင်ဆိုးလုံးကဘသူနဲ့ထိုးထိုးသုံးချီမြောက်ဆိုရင်ပြိုင်မဲကိုဖိအားပြီးတော့ထိုးပြီးဖိအားဒရက်ဆာပြီးတော့ထိုးပြီးဒီကူဖြန်သွေးရသူအရင်ဖိအားပြီးတော့မထိုးရဘူးဖြန်သွေးကောင်းတဲ့လက်တွေရတယ်သူ့ကိုကေကိုဖြစ်သွားစင်တယ်လောက်လောက်တတိခွဖြစ်ရင်နော်ပေါ်ပါပြင်းတယ်ကျွန်တော်လည်းဆိုနေကိုရှိနေနော်ဆိုလင်းဝရိုင်းဟန်တက်ပြန်နေတော်လေးထိသွားကြောက်ချက်စီထိတယ်လုကကနေတကြရှိတော့ပြီးသွားပြီလေးချီမြောက်ရောက်ပါပြီဒီနှစ်ယောက်မှာမစ်ဆိုအနေနဲ့ဘသူ့ကိုပို့ကြိုက်လဲဆိုတော့ကမ္ဘာမှာရေးပေးခဲ့ကြပါတော့ဘသူကပို့ပြီးတော့ကောင်းနေပေါ့မစ်ဆိုအနေနဲ့ကမ္ဘာမှာရေးပေးခဲ့ကြအောင်ဘသူ့ပို့ပြီးတော့ကြိုက်လဲတော့အမှန်ကဒီနှစ်ယောက်လုံးကသူ့ဝိတ်တဲနဲ့သူ့ဆိုရင်တော့ချန်ပီယံချန်ပီယံဖြစ်တဲ့လူတွေပေါ့နော်ဒါပေမဲ့အခုအလွတ်တန်းချန်ပီယံကျတော့ဝိတ်တန်ကသူ့တို့တက်တော်တော်လေးခွာတယ်ဒိတ်ဆိုတာသူ့တို့နေရှင်ထိုးကမလွယ်ဘူးဒိတ်နဲ့တိတ်မပြောင်းထွန်းနမင်းတို့နဲ့တော့ရှင်းထိုးမလို့ပါဘူးတူတူတော့ထွန်းနမင်းထွန်းနမင်းနဲ့ရှင်းထိုးလို့တော့ရောက်ရတယ်မထွန်းနမင်းကိုအလဲထိုးနိုင်ဘူးလို့ပါဒီနှစ်ယောက်တော့ကမလို့ထွန်းနမင်းတို့တူတူတို့တူတူဆိုရင်ဆိုလို့သူတို့စီအနေနဲ့ထိုးရခဲ့သေးရအောင်ဟိုတက်ကြစတိုဒါချီစိုက်ပြီနော်စတိုဒါချီစိုက်ဆိုရင်တက်ဆိုရင်ဖြန်သွေးဖိအားစပေးပြီဆိုလုကရေစကံပြီးဖြန်သွေးဘက်ကိုပေါ်တော့လို့ဟိပါဝါဒရော့ပင်းနေဆိုလုံးရိုင်းဟန်တစ်ချက်ချော်တော့မရှောင်းလိုက်နိုင်တာဖြစ်သေးဖြန်သေးနင်းရတယ်ချက်တွေထောက်ရနော်ထိရဖြန်သေးချက်တွေလုကကနေချက်တွေထောက်အပြန်ထောက်ကြတယ်ထိတယ်ပတ်ကတည်းကထိတယ်ဆုံလုံးလည်းအတင်းမဝရဲဘူးနော်အရင်ပွဲတွေတော့လို့အိုးလူကတည်းထိတယ်ချက်တွေထိရဲ့ချက်တွေထိရဲ့အိုးအပကချော်တော့လို့
ဟိုတူတွင်လုံးထိတယ်ဆိုယူဆိုယူဖြန်သွင်းလက်တိကျတိရှိရဲ့အိုးထိတယ်ဟိုဆိုလင်းမူသွားရံသူဆိုလင်းလက်တိအကြုံမှာဖြန်သွင်းဖြန်သွင်းထိုးရလိုက်လေးချင်မပြူသွားပါဘီအဲရင်းတော့ဟိုတိုက်စစ်ပြီးတိုက်စစ်တော့မစော့ရအောင်နော်နှစ်ယောက်လောက်တယောက်ထိန်းပြီးစုံနေကြတယောက်မောက်တယောက်စောက်ပြီးတော့TA ဘယ်ဟန်နေไอ้เชี่ยตรอที่เห็นซูยูจ้อเนี่ยเนเนลิกัดเลยตัวลูกจ้อเตะที่เห็นซูยูซูลิงหมอกหลอกเลยကွာနောက်ဆုံးချီရောက်ချူလို့လာပါလေဆုံးလုံးလည်းဖူးရောက်နေတယ်နော်ဖြန်သေးချက်တွေထိတာဖြန်သေးလက်တွေကပေါ်ပါပြင်းနေတချက်ချက်ဆိုနောက်ဆုံးချီရောက်ချီလို့လာပြီနောက်ဆုံးချီကိုဖြန်သေးလူကတိကနေဆုံးလုံးချက်တွေထောက်ရချော်ရပြန်သေး1 2လုံးထိုးတယ်ဆုံးလုံးကာတာတယ်ဆုံးလုံးလုကတွေပဲခနေဆုံးလုံးစပေါ်စတန်နဲ့စော့နေရနော်ပေချီပဲလဲကိုအရှိကိုခင်းပြီးတော့ဘတ်တူတွေလုံးကိုချော်သွားလို့ฉันด้วยนี้นะเลยนี้เนี่ยโอ้โหโชว์ได้เลยเฮ้ยโซเลงโลเกตกันนะထိတယ်ထိတယ်ဝန်တူတွဲလုံးထိတယ်ဆုလုံးနေလာတယ ठी ए सोलिंग हो ए सोलिंग खटा दो यार इसे वे ले फैन ले दी पिन ने पावर ले दी टच सो सो लॉक खटा दो यार ကိရကနေဖြန်သေးဟိုတိုက်ခန်းတစ်ချက်
ငါချင်းမျိုးတော့ပြီးဆုံးသွားပါပြီဖြန်သွေးကဆွလင်းဦးထက်ငယ်တယ်နော်အဲ့ဒါကြောင့်မို့ဆွလင်းဦးကတော့ရတယ်ဒီပွဲကတော့လက်ရမြတယ်နော်နှစ်ယောက်လုံးကအရင်ဟိုတယောက်တယောက်တိတိတိတာအစီထိုးနိုင်တော့မရှိဘူးနည်းနည်းတယောက်တယောက်လည်းနည်းနည်းရှေ့နေရလဲပါပေါ့နော်အခုလိုစိတ်အခုလိုလက်ဝတ်ပွဲကောင်းလို့အမြဲတက်ဆက်ပေးမှာဖြစ်လို့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်တော့ပြီးအလုံးတောက်ဆိုပါရနော်